ရာမှာဆက်ဆန်းရဲ့တာယာဝတိရဲ့တတိရှိရင်မြည်ကြီးနင်းကြီးပါလားဆိုလဲဝတ္ထုလေးရောအပိုင်းစနစ်နေနဲ့ဖျက်ပြပေးမှာဖြစ်ပါတယ်။ဒါဖြင့်ကိုကိုနှုတ်ဆက်တဲ့တိုင်းကိုပိုင်းရှားလည်းနှုတ်ဆက်ပါတယ်ကိုကိုတတ်တတ်စာနှုတ်ဆက်လိုက်ပါတယ်ကိုပိုင်းကရိတ်ဟိုတယ်လောကနဲ့ခမ်းမဆောင်တဲ့ဟာလောကနိုင်ရုံရှိမှာကိုကိုနဲ့ရှားနောက်ဆုံးတွေ့ဆုံနှုတ်ဆက်ခဲ့ကြတယ်လူကုန်ထံပြီးသားစွာကတောက်ကဆက်မများသောရင်ဖြည့်ခြင်းနဲ့ခွဲခွာခဲ့ကြတဲ့ကိုကိုနဲ့ရှောင်းမမီးရမှာတတိမထားလိုက်မိရှာပါဦးအရင်နောက်၃လနဲ့၁၇ရက်မြောက်တဲ့နေ့မှာကိုကိုကြည်ပောက်ထွက်သွားခဲ့တယ်အဲဒီချိန်ကျမှကိုကိုနဲ့ရှာရဲ့အနေထားကိုမမေရောမမီပါတိတိတသာနားလဲကြတော့တာပါကိုကိုခီးထွက်တဲ့နေ့မှာရှာရန်ကိုမှမရှိဘူးမန္တလေးမှာတက်ပြီးကားရိုက်နေတယ်အဲဒီဆိုရင်ဘယ်ကဘာရောက်နေလဲပြန်ပြန်လာပြီကိုကိုကိုလေးစိတ်လိုက်ပို့တင်တာပေါ့ကိုကိုကိုနှုတ်ဆက်တင်တာပေါ့ဆန္နာကိန်တွေမောင်းနှံလို့တညာကလေးကွဲယုံနေရက်ပေါင်း900လွမ်းကြတာမျိုးမဟုတ်တာရက်ပေါင်း900ကျော်ခွဲခွာရေးအတွက်တစ်ခဏလောက်တော့လွမ်းတဲ့တင်ချသေးတာပေါ့နော်ကိုကိုဖြစ်တင်ဖြစ်တိုင်းတဲ့ပုံမှန်ချင်းနေမျိုးကိုမမြင်မတွေ့ရတဲ့မိခင်နေရာဟာအဲ့ဒီတော့မှရှားတော့အနေထားကိုနားလေကြတော့တယ်ကိုကိုဘလို့အတိပေးခဲ့လေတလဲဘလို့နှစ်သိမ့်လေတလဲရှာကတော့ဒီကိစ္စအတွက်မမေကြီးနဲ့ရောမမီနဲ့ပါရင်မဆိုင်မြအောင်ရှောင်နေလိုက်ပါတယ်။လဲပါလေကိုကိုရှာမှအလုပ်ကိစ္စတွေပတ်ချာဝိုင်းနေတဲ့ဥစ္စာပဲ။အလုပ်ကိစ္စတွေတည်းနှစ်နေလိုက်အောင်ပေါ့။အလုပ်ထဲမှာနစ်ပြီးဆိုတော့လေခေါင်းမဖော်နိုင်ပါပဲလေ။ကြိုတင်တွက်ဆမ်ထားခဲ့တဲ့အလုပ်ပေါ်တွေတစ်ဖေးတစ်ဝေးရှင်းနေနေရတာနဲ့လုပ်ငန်းမဆိုင်ရသေးရှင်ကလေးကချွေးတလုံးလုံးပါပဲ။စက္ကစာရဲ့ဖို့ negative ဖြင့်ထုတ်ရမှာဆက်ဆာချက်အဆင်မပြေခဲ့ဘူးလေ။ရှူတင်မန်နေဂျာမမနွေကကွန်မဏီနဲ့တွားညှိတယ်။ကိုကိုကိုရှားပြောဘူးလားမှတ်မိလား။လုပ်ပိုင်ခွင့်နဲ့အားလုံးကွန်မဏီလက်ထဲမှာဆိုတာလေ။သက်ဆိုင်ရာကော်ပိုရေးရှင်းမှာဖလင်ထုတ်တာကအစစက္ကစင်စာတင်တာယုံရက်ချိန်တာအစုံကွန်မဏီရပဲလုပ်ပိုင်ခွင့်ရှိတာ။ရှားတော့ကငွေနဲ့ရင်ရတဲ့တစင်ထုတ်လို့သူကိုကိုကိုရဲ့အဲနဂတီဖလင်ထုတ်ဖို့ကွန်မဏီနဲ့တွားညှိတော့ကွန်မဏီကညင်လိုက်တယ်။တရိုက်တာစီကကုမ္ပဏီချင်းအပြည့်မရသေးလို့ဘာမှလုပ်မပြီးနိုင်ဘူးတဲ့ခက်ပြီတရိုက်တာဥွေလီကကုမ္ပဏီနဲ့ပထမနိုတီလုပ်ခဲ့တဲ့လူဆိုတော့သူမူလပထမပေးထားတဲ့ကုမ္ပဏီချင်းစီရင်ကိုသူ့လက်ထဲရှားကထည့်ပေးပြီးသားပြီးမှရှားနဲ့ဆက်ကအရောင်ဝယ်စာချုပ်ချုပ်ခဲ့တာပြီးမှကုမ္ပဏီနဲ့ရှားတီးခြားနိုတီထပ်လုပ်ခဲ့တာဆက်ကဆိုင်ရိုက်မယ်ဆိုတော့ကုမ္ပဏီချင်းလက်ကျန်ကိုဥွေလီကတစ်ဆင့်အပြည့်ပေးခဲ့တယ်ခုတော့ကုမ္ပဏီကပြောနေပြီအပြည့်မရသေးဘူးတဲ့ငွေကြီးရေးဆိုတော့မြင်နေသေးတဲ့ဥွေလီကိုတားလိုက်ဖွင့်မိဖို့ခန့်နေတယ်အာနာတယ်ပေါ့ကိုရင်ဆေးရှုံရှုံနဲ့မမနွေကတဆင့်ရင်းနေတဲ့ကိုထွေးနဲ့ကစ်တီတို့ဆောင်တွေကိုသွားတွေ့ပြီးအချိုးချောင်ပြောပြရတယ်ငွေကြီးမို့တကြားဖလင်ထုံမရလို့အလုံးမစားနိုင်မှာမို့တကြားရှာမှာသွေးပွက်ပွက်စုမတက်အဖူတပြင်းဖြစ်နေပြီမဲ့ကိုထွေးတို့ကတော့အပြုံးကလေးနဲ့ခက်အေးပဲနှစ်သိမ့်နေအကြောင်းရှိမှာပေါ့လေထားပါဒါမျိုးကကြုံတက်ပါတယ်ရှာအရင်ကြည့်ပါဦးနောက်ပြေးလေသွားမှာပါခုကုမ္ပဏီကဖလင်ထုတ်ပေးသေးခင်ကျွန်တော်တို့စီကဖလင်နဲ့ခဏယူရိုက်ပါဒီလိုပါပဲဒီလိုပါပဲတဲ့ရုပ်ရှင်လောကမှာဒီလိုပဲတဲ့လားငွေကြီးအလွဲသုံးစားလောက်တာခတိမတိတာတွေဖြစ်ယူဖြစ်စင်မဲလားအပြည့်ကျူးလို့နေလို့မမြင်ပဲဥပေက္ခပြုရမှာတယ်လားအလုပ်ဖြစ်ရင်ပြီးရောဆိုပြီးကိုထွေးပြောတယ်လို့နှစ်ပတ်လောက်သွားရမှာတယ်လားဟိုကွေဟိုတက်နေလောဒီကွေဒီတက်နေလောဒီလိုပဲလားရှားကိုရှားငါကပဲအစင်လာတွေကိုချိုးဖောက်မိလေသလားလို့တန်ရဝင်မိသေးရဲ့ကိုကိုဒီလိုနဲ့ကိုထွေးလို့စီအားဖလင်ယူပြီးဆက်ကားကိုစားရိုက်ခဲ့ရတာပါကတော့ဝယ်ပြေးပြီးနောက်ပထမနေ့ရှူတင်မှာဆက်ဆောင်ချိုးနဲ့ပြဿနာလေးတွေဆရှင်ရပြန်တယ်တေယုတ်ဆောင်တယောက်ကဒီကားရဲ့ပရိုဂျူဆာကဥွေလီဆိုခုရှားဆိုတာကလည်းရှိနေတော့ဘလို့လဲတဲ့နောက်ထပ်လိုအပ်တယ်ဆိုပြီးဥွေလီထပ်ခေါ်လာတဲ့တရုတ်ဆောင်တွေပါဒီလူတစ်တွေရောဘာကြများဥွေလီမလိမ့်တပတ်ပြောချင်ပါလိမ့်တယောက်ကနေ2ယောက်2ယောက်ကနေ450ယောက်မိကြဖြူကြဖြစ်လာတော့ဒီကိစ္စကိုရှင်းမဖြစ်တော့မယ်လို့ရှားဆုံးဖြစ်လိုက်တယ်ကြားလို့အာမကိုတော့ပဲကိုယ်တိုင်မျက်နှာချင်းဆိုင်မေးပြစ်လိုက်တယ်ဒီတော့လေတရိုက်တာကြီးကအပြုံးတရွေးသားမလျော့ပဲပေါ့ပေါ့ပါပါရှင်းပြပြန်တယ်လीသူ့မှာကအရာရာကိုရှင်းစရာစဉ်သိမ့်မယ်ထင်ပါရဲ့
อ๋อฮะด่าล่ะด่าดีโลชิเดชายชายโยชินโลกะเนี่ยไม่รู้สู้จุเต็งกากวยได้ตบบาดีโลเลยโยชินโลกะสู้ล่ะนี่ดูติญเนติติโหฉิ่มพั่นตัดตาชาโหญเนติสู้รออเมเบ้สู้บีวายผู่จามาสู้โลงวยมะเตียต้องจามาสู้โลดีกาอังเกเรดย้ายด่าโลเล่เปียวทาล่ะบาดีเกซ่าตัวบ้ามายิ้มจีบาโต้งหัวริชาแกชาบลูมาเปลี่ยนซอระกะไม่ตัดไหนผู้บ่กูกูเป้เนี่ยลงเลยตูว่าเสดนาเนี่ยจูเต็งกากวยดาวะสุลามารอตูไม่ซูใหญ่บาเนสุใบแม้เนเน่รอซูใหญ่มีเดดีสักกายมูลาละหาวทุบลงตูอ่ะอู้อีลีไม่เข้าล่ะชาก็ตู้เสียตะเส้นเปลี่ยนมีเว่ท้าดาวโกจองรอเปลี่ยนเนี่ยย่อลุลุย่าเลยอนิทาดาใบแม้สาจุสาดันเนี่ยเตียหวยล้วยเปียงหวยท้าล่ะเป้ลีลูกเตียอู้นี่อากูเนี่ยหนิใต้ไหนปาเลยတကယ်အစ်မန်ကိုတည်နေတဲ့လူအများစုလည်းရှိသားပဲအဲ့ဒီနေကရှူတင်ဖြုတ်လို့အိမ်ပြန်မယ်လို့တော့ရှာရဲ့နေရောပါကရှေ့မှာတစ်ချက်ကွဲနေတယ်စိတ်ထဲမှာထောင်းဝင်တဲ့ဒေါသဖြစ်လိုက်တာလीရထားတဲ့ကားကမှန်တစ်ချက်လိုလိုကွဲတယ်ဆိုတာတရားရောက်ကတမင်ကိုလှုပ်လို့ဖြစ်မှာကလေးတွေပဲလက်ဆော့သလားပါပဲဖြစ်ဖြစ်အဲ့ဒီလက်ဆော့တဲ့ကလေးကိုမြင်အနည်းဆုံးနှအုံကိုတစ်ချက်လောက်တော့ပိတ်ရိုက်မိမှာပဲအရေးထဲမှာမှန်ွယ်ရမကွဲတယ်ဆိုတာမမနော်တော့တိတ်မကြိုက်ချင်ဘူးရှာပေရင်လေးပါလေးမေးပြီးရေရည်ရလေးပါလေးချင်းချရအောင်တွားစမ်းမှာဝက်ရှော့ကိုပြေးရမှန်ထက်ရတယ်လှုပ်ရှုပ်အောင်မှာမို့စိတ်တူနေရတဲ့အထက်မမနော်ရောမဟုတ်စဘူးပြစ်ဟောင်းလိုက်ပြီးရှေ့မှန်ကွဲချင်းနဲ့ဒီတိုင်းအိမ်ပြန်မောင်းလာခဲ့တယ်အိမ်ရောက်တော့မမီးကကားမှန်ကွဲလာတာကိုထိတ်တလန့်ကြည့်ရင်တဖြည်းဖြည်းမျက်စိမျက်နှာပြက်လာပြန်ရောခဏနေတော့မမီးနဲ့မမနော်ဘလို့ပေါင်းစည်းမိသွားကြတယ်တော့မသိဘူးနေအောင်ဒါပေးတဲ့ဆရာစီပြေးကြတော့တာပဲကိုကိုကြီးရှာကတော့ဝက်ရှော့ကိုပြေးရတယ်မှန်အသိရှိမရှိစုံစမ်းရှိတယ်ဆိုတော့တခါလဲမှန်တဲ့တလက်စားတဲ့ကားရေးစီစီတိုးပိန်ချင်းရှာအိမ်ပြန်လာတော့မမီနဲ့မမနဲ့ပြန်ရောက်နေပြီမမီကမျက်နှာသိမ့်ကောင်းလာပဲဒီဆက်ကောင်ဖြစ်ရင်မြိုက်ပါနေတော့လားသမီးရဲ့ပေရင်ကဟောလိုက်တယ်ဒုက္ခတွေတွေ့မယ်တဲ့အာမမီကလည်းမဟုတ်တာပင်းစရာပြောနိုင်တာထိုင်အောင်ရှာကလေးလာဟုတ်တယ်ကိုကိုတလောက်ထိတလလုံးလုံးတပင်းတပန်းလုံးလာပြီးမှရက်ပြစ်လိုက်အောင်ကလေးကစားနေတာမှမဟုတ်ပဲကိုကိုရဲ့ပင်းစရာမှားတဲ့အတိုင်းရေရအောင်ချက်ချက်နာနာလုံးတာပေါ့အန်ဒီရဲ့တိတ်လဲအစွဲလမ်းထားပါနဲ့အဆဆရရတတိနဲ့လုံးရင်မမတန်ပါဘူးခေါင်းမှလည်းရှာစိတ်တက်ကိုနားလဲထားသူပြီးပြီးမမနော်ကချောင်းဝင်နှစ်သိမ့်ခဲ့ပါလေရှာကလည်းတက်နိုင်သလားမမီပူပန်တော့ကမဖြစ်အောင်အားပေးရတာပေါ့တတိဆုံးပြီးတဲ့နောက်ပိုင်းမှာရှာလုပ်တည်လုပ်ခဲ့တာပဲမဟုတ်လားမမီပေမှာကတင်းကပါနှစ်နာဆုံးရှုံးခဲ့ဘူးလို့လေတောက်လျှောက်အဆင်ပြေခဲ့တာပဲမဟုတ်လားအဲ့ဒါလိုအောင်မြင်ခဲ့တာတွေကပေရင်မေးလို့ရေတရားချေလို့လားမမီရေရှာစူးစားခဲ့လို့ပဲမဟုတ်လားခုလိုကျူးကျူးဆာဆာလုပ်မှာပေါ့ပေါ့ပေါ့တတမလို့ရင်ဘယ်အလုံးမှာမကြောက်ကြဖို့မလိုပါဘူးစိတ်ချပါမမီပေရင်တို့လက္ခဏာတို့ကိုရှားမယုံကြည်လို့တော့မဟုတ်ပါဘူးကိုကိုအားမကိုချင်တာပါရှားလို့မဖြစ်ခင်ဟိုးရှေရှေပုံဝင်နေတဲ့နှစ်ပေါင်းများစွာကထွန်းကားလာတဲ့လောကီပညာရက်တွေကိုမယုံကြည်ဘူးလို့ရှားပဲပြောဝန်ပါမလဲဒါပေမဲ့ရှားတသက်မှာပေရင်လက္ခဏာအားကိုနဲ့တခါမှအလုံးမလုပ်ခဲ့ဘူးအောင်မြင်ခြင်းရှုံးနေခြင်းကိုလည်းရှားအတိတရားနဲ့ရှားချင်းစားခဲ့တာပဲဘလို့လို့ရင်ဘလို့ဖြစ်နိုင်နေဆိုတာတန်တဲ့တော့ချိုတင်ရိတ်စားမိတာပဲကိုကိုရဲ့ရှားတွက်ရင်လွဲခဲ့တယ်ပြီးတော့ပေရင်လက္ခဏာပညာရက်ကိုပညာရက်လို့ယုံကြည်တယ်ဒါပေမဲ့အဲ့ဒီပညာရက်ကိုတကယ်တက်ကြွမ်းမလေးလို့ယုံကြည်ဖို့ကြတော့အတော်စဉ်းစားရလိမ့်မယ်အပေါင်းလုံးနဲ့ပုံသေးနီးဆိုတာကတော့ရေးတက်ဖတ်တက်သူတိုင်းစာအုပ်တွေဖတ်ပြီးလေ့ကျင့်လို့ရပါတယ်ထွန်းထွန်းညံနဲ့စင်ချင်တိုင်းတော်ပြီးကောက်ချက်ချဖို့ကြရင်တော့လူတိုင်းအမှန်နဲ့မနည်းဆန်နိုင်ဘူးကိုကိုရဲ့ပေရင်တွတ်တက်သူတိုင်းပေရင်မဟုတ်နိုင်ဘူးထင်တယ်။လက္ခဏာရေးချောင်းချီတက်ပိုင်းလက္ခဏာဖတ်တက်တယ်လို့ရှာလက်မခံနိုင်ဘူး။ပေရင်လက္ခဏာပညာမှာဆရာတဆူဖြစ်ရှာအတိမတ်ပြုနိုင်ဖို့ကတထောင်မှာတယောက်တထောင်မှာတယောက်ပါ။ပဋိတန်အောင်ပေရင်ရဲ့ရာကိုရှာအားမကိုချင်ဘူးလေ။မိမိကိုပဲမိမိအားကိုချင်တဲ့ရှာပါ။အစင်မပြေတဲ့လက်တော်ကိစ္စလေးတွေကိုဖြစ်တယ်လို့ကြုံတယ်လို့ထင်ထင်သိသိလုပ်သွားရမှာပေါ့။ရှူတင်တောင်းခုပြီးသွားတော့ဇက်ဝင်တချင်းနဲ့တွင်းကြတယ်ကိုကိုတည့်တဲ့အတိုင်းရှာဘူသွေးတဝက်ပါလေရှမ်းမြတ်မှာဘူခပြပါဒါပေမဲ့တရိုက်တိုင်းစီစဉ်လာတဲ့ဇက်ဝင်တချင်းနဲ့
မြမမဆန်နာကိုတော့စိတ်ထဲမှာဘလို့မှပုံဝင်မကြချင်ဘူးကိုကိုစတူဒီယိုဖြစ်နေစတူဒီယိုပေါ့မိုနိုဖြစ်နေမိုနိုပေါ့ခုကတချင်းအလုံးဟာတောင်မရောက်မရောက်မရောက်ဘူကပြတချင်းနေဖြစ်နေတယ်ဒီရှင်မှာဂီတပိတ်တက်ကအင်တန်ပြတ်သားတာနော်တင်းတင်းများတော့ကိုမင်းအောင်တို့ကိုလေးလေးစားစားနားထောင်တယ်လို့မျိုးမြင့်လေးတို့ချိုပြုံးတို့ကိုလည်းမျက်မျက်နှုံနှုံဆွဲလန့်နေဒီလိုပဲစိုးပိုင်တို့စိုင်းထီဆိုင်တို့နှွက်ရင်ဝင်းတို့ကြတော့လေစတူဒီယိုမှာတခဲနဲ့အားပေးကြတာပဲတောင်မြောက်မြောင်မကြလုတ်တဲ့လူတွေဟာစတူဒီယိုရောမိုနိုမှာပါလျှက်ပြတ်တယ်လို့တခဏလောက်လက်ပြီးပျောက်ပျောက်သွားကြတာမျက်မြင်ပဲလေဘသူမှကြရှင်မခံဘူးခုဦးဝေလီစီစဉ်တဲ့ကိစ္စကိုကြည့်ဝိုင်းကကာလာပေါ်ဒုတိယတန်းစာဝိုင်းတဝိုင်းအဆိုတော်ကနာမည်ကြီးစတူဒီယိုအဆိုကျော်တချင်းကမြမစာသားမညီမညွတ်ထဲ့ထားတဲ့ဖိုတန်ခက်ရရိုင်းဘလို့တချင်းရေးဆရာကိုဘလို့လုံညာအပ်ခဲ့ပါလိမ့်အဆိုတော်ကလည်းစတူဒီယိုဟန်အတိုင်းဖိုတန်ဝဝဲနဲ့မပီးတပီးဆိုနေတယ်ဒါပေမဲ့ဆိုဟန်ကတန်ဆင်နဲ့လုံးဝမကြိုက်ဘူးလေဘလို့မှနားထောင်လို့မကောင်းဘူးမြမတန်နှစ်ချိုက်တဲ့ပြိတ္တကခေါင်းရမ်းလက်ခံမျက်နှာရှုံချမှဖြစ်တယ်လို့စတူဒီယိုနဲ့ယင်ပါနေတဲ့လူငယ်ပြိတ္တကလည်းဟားတိုက်ကြတော့မှာပေါ့တနခါဘကွက်ချာနဲ့ជីတော်သူလေးကိုစပူရှက်ချက်ချက်နဲ့ကျင်ပါမီပွားရောင်ရင်အတင်းဆွပေးထားတယ်လို့ပါပဲတချင်းတွင်ရလာစိတ်တိုင်းမကြရတဲ့အထဲမင်းသားကိုစားတချင်းဆွပေးရမယ်အစိုးရတယောက်ကကြွမလားပြန်ဘူးတချင်းနဲ့အားလုံးတွင်းပြီပြီလေသူဆွရမယ်တချင်းနှစ်ပုတ်စာပဲကြံတော့တယ်ဒီတွင်နောက်တရထချိန်ပေးရမယ်ပြဿနာပေါ်လာရောနောက်တရထချိန်ရမယ်ဆိုရင်တရားစာဈေးစကားနဲတာမှမဟုတ်ပဲကိုကိုရဲ့ဒီနေ့လာသမျှလူအလုံးကိုပြက်ကွက်တဲ့လူတယောက်အတွက်နဲ့သက်သက်ပြန်ခေါ်ရမှာဒီတော့ကမင်းသားနေလူလည်းရောက်နေတယ်သူ့လုပ်ငန်းတာဝန်မရှိပေမဲ့ဇဝင်သချင်းသွင်းတာကိုသက်သက်လာကြည့်တာနာမည်တက်ဆနာမည်ယူစာဆိုတော့ကိစ္စဝါဝါကိုအလေးနဲ့အာယုံသွင်းချင်တဲ့စိတ်လေးလာချင်တဲ့စိတ်ကလည်းပြင်းထန်ထက်သန်နေတော့ပေါ့လေသူ့အတွက်သချင်းဆိုပေးရမယ်ဆိုတော့ရောက်မလာဘူးဆိုတော့သူကပဲတတိတရာအဲ့ဒီအဆိုတော်ရဲ့ဖုန်းနံပါတ်ကိုရှာပေးတယ်ဖုန်းနဲ့ဆက်သွယ်ကြည့်တော့အဆိုတော်အိမ်မှာမရှိဘူးတဲ့မလမ်းမြိုင်သွားတယ်တဲ့ဟုတ်ပြီအလုတ်ကိစ္စရက်ချိန်တစ်ခုကိုအကြောင်းမကြားဘာမကြားအလွယ်တကူပြက်ကွက်ဝွင့်ရဲတဲ့ပေါ့ပေါ့တန်တန်စရိုက်ကိုရှာတော့လက်ဖြားကိုခါရောအရင်တော့နေလွင်ကစိတ်ရှုံနေတဲ့ရှားစီကိုထလာပြီတချင်တပုံးနှစ်ပုံးအတွက်တချူဒီထက်ချင်းနေရအောင်မရှာအနေနဲ့ပြတ်သွားအောင်ကျွန်တော်ပဲဝင်းဆိုးလိုက်တော့မယ်အာအာတသိန့်သူ့မျက်နှာကိုမော်ကြည့်လိုက်တော့ပဂတိယူသားစွာပြောနေတဲ့အမူအရာအခက်အခဲတစ်ခုကိုကုညီဖြည့်ရှင်းပေးခြင်းနဲ့သူ့ရင်ထဲကစေတနာဟာပေါ်လွင်နေတယ်ကျွန်တော်ဆိုလို့ဖြစ်ပါလိမ့်မယ်စမ်းကြည့်သေးတာပေါ့ကြိုက်ရင်ယူလိုက်တာပေါ့ဒီတော့ဒါရိုက်တာကြီးကဥရဖားရအနာပြေကက်လာတယ်မင်းသားကတခါမှပိတ်ကားပေါ်မှာတချင်းဆိုဖူးတာမဟုတ်ဘူးမလုပ်ပါနဲ့ဟိုဆိုတော်ကိုပဲစောင့်လိုက်ပါနောက်တရက်ထက်ချင်းတာပေါ့သူ့တယောက်တည်းအတွက်အာလုံးနောက်ထပ်တရက်ထက်ချင်းပြောရလာအောင်သူကဘာမှမလုပ်လဲအန်ကန်ဂတိပြက်ကွက်တဲ့လူတွေကိုပေါ့ပေါ့တန်တန်ခွင့်လို့ပြီးလိုလိုက်ကြရင်အချင်းပါသွားမှာပေါ့ကဲမင်းသားတချင်းဆိုကြည့်မယ်အာလုံးအသင့်လောက်ထားပါမင်းသားတီးဝိုင်းနဲ့ညှိပြီးအဆန်းဆိုကြည့်တော့စိုးပါဦးကိုကိုကောင်းတာပဲအန်ကန်ဒါရိုက်တာကြီးကိုလက်မထောင်ပြလိုက်တယ်ကြည့်အန်ကန်ဖြစ်နေတာပဲမဟုတ်လားစိတ္တနာသာအရင်ခံပါအန်ကန်ရဲ့That's right, that's right. ပျော့ပျော့ဆူဆူအနားကလှည့်ထပ်သွားတဲ့ဒါရိုက်တာကိုကြည့်ပြီးလှမ်းရည်နေလိုက်ရတယ်။ခလန်လန်ရောင်မှလူကြားထဲကရှားကိုလှမ်းရည်သေးတယ်ကိုကိုရဲ့။ရှားကပရိုဂျူဆာပဲတတိရှိရင်လောက်ပါလိ။ဇဝင်တချင်းကိစ္စနဲ့ပတ်သက်ပြီးပြောစရာဖြစ်လာရင်လူမကြိုက်ရင်သား။ရပါတယ်လို့တခွန်းမဲ့တုံ့ပြန်လိုက်တယ်။အဲ့ဒီကိစ္စဟာဒါရိုက်တာနဲ့ရှားပဏိပခရဲ့အစပဲလို့ဆိုနိုင်ပါတယ်။ဒါရိုက်တာရဲ့လုတ်ပိုင်ခွင့်ကိုကျူးကျော်တယ်လို့သူ့ဘက်ကသဘောပိုက်မယ်ဆိုရင်လည်းပိုက်တင်ပါတယ်။ဒါပေမဲ့အရာရာကိုရော့တိရော့ရဲပေါ့ပေါ့တန်တန်လုတ်ကိုင်းလှုပ်ရှားနေတာအားမရတော့။ရှားလည်းစိုးဝင်ရတာပဲကိုကို။ရှားငွေနဲ့ပုံပြီးအော်ထရတာ။အရင်နေ့ကအန်ကတ်ဒါရိုက်တာကြီးလည်းအတ္တမာနာတွေအတော်နှိုးကြသွားတယ်ထင်ပါရဲ့။ကားရင်နာတဲ့ရက်တွေမှာရှားစီဒူလဲမလား။ဖုံးလဲမဆက်တော့ဘူး။နှစ်ပတ်လောက်နေတော့မှမမနဲ့ကုမ္ပဏီနဲ့ဆက်သွယ်ရလာတယ်။အတိုက်ခံကတောက်ကဆက်လေးတွေဖြစ်လိုက်ရတော့မခန့်ချင်စိတ်နဲ့ကုမ္ပဏီကျွေးလေးတွေအပြည့်ရှင်းပြလိုက်တာနေမှာပေါ့ကိုကို။ negative plan တွေထုတ်လို့ရပြီဆိုတော့လုပ်ငန်းဆက်ယုံပေါ့။
มันเลยโอ้ก็ยังได้เข้าใจอยู่บ่มันเลยได้จำไม่สุดมาทรายตาจีก็ช้าสิพองเสด็จมันเลยไม่ได้เห็นซ่าซ่าอย่างพี่จอมพิเศษตัวผมได้มีเชิงโลบาช้าดีโลเลยวิ่งจีเหรอที่ก้าวจากเดิมเข้าละผู้ช้าสิมาวิบลาจะอันดีเดเลยลูกเสียงสาวพูดมันยาวเบาก้าวเดียร์มีสิ่งเดียร์และจังวิเศษชัดเจนเปลี่ยนไปเลยชื่อตามจะทำเราจะดีเลยอังเกตาสงวยลงแม่เทียนเลยดีโลเลยอังเกรู้ยุ่งเช่นตัวมาลีมันจะรีบแต่ไปยุ่งเช่นยายจ้าเลยค่ะหูมาลีหุ่ยเปียบเปียบดีแต่รู้ปะตาจังลุลุมันไม่แม่เด็กป้าป้าปู่อยู่ด้วยกันไหมช้ามันไม่เชื่อเลยจู่จู่เดินเดินช้าอย่างรู้ฮะปลุกอังเกน้ำเลยนะเอาข้าวสุดตัวลาบกุกุเป็นเนี่ยสาขาเปียวรักเก้ามีเก้าเย่คู่รักจะมีอังเกว่าสาขาเปียวรักหุ่ยจะได้เชื่อเล่าปะเลยสู้ท่านยามาปีชูเสียเนี่ยอ้อมยามาอ้อมยามาปีชูเสียเนี่ยใส่ยาลุยาบาลเลยสู้คู่รักสัตว์ดำสายาเดียวยกเชียนต้องยาลาวยาตะเชียนตัวพลิ้นทุกเตี้ยวสังขารีปีนานเลยหุ่ยจะได้จ่อกงเนบีอังเกว่าสกาวน่าเชื่อเชื่อมามาเปียวเบกูช้างอะไรลงมีมาหรอกงูมีเตะได้สูบีชิดเดียวทุกออทางเลยยาละน่าเต็งทุกด่านมันเล่าเดียวสูรอกพบไปเลยอังกาละยกเชนตะขาตัวกงจ้าเจมันก็เปลี่ยนเลยช้าแล้วต่อมาสูรู้เช่นเช่นเปลี่ยนท่าละบ้างคุณเลยก็ซ้ำชีวาอุ่นเลยต้องวาริช่าดีรู้ไว้ไว้ชาใจมาบอกพี่ป่าเลยมันเลยมาอังกาไม่เสียดีชีวาเลยฉันทำมันอยู่ละเดี๋ยวยากาละท่านจะมาปีชูแต่ไว้จ้ามาบ้างต้องวาริช่านี่พ่ออังกาอะคุณเลยจังวิ่งไปรู้มามาเล่าไหนรู้ละมาเล่าบูเล่าเตะสูละอังกาดีที่ขาดีจ้ามาเปลี่ยนรอกูช่าอังกาเสียเองอาจีเลยง่ายอะไรเตี้ยวสาวเนี่ยอะไรทุบงี้สูละเสียปวดตาบ่แต่ก็ตัวน่าขันสั่นแล้วตัวย่าลูกยกเชียนฉันได้มาคงแต่เนี่ยเลยชาบีแต่ย่าเนี่ยเอาแทนเนี่ยแล้วย่าเฉียวมือเลยตาจ้ามาท่าละแต่ผู้คงจ้าละดิพี่ลาตาบ่อาการใจเด็ดเสียกันเลยชี้เลยลิทีรู้ท่าจ้ารู้ย่าไม่ย่าวิชาตัวย่าเอาลูกเปลี่ยนละบ้าตู้สกาเลยน่าทำยิ่งเป็นตาดีกว่าชาบีใส่ดีกว่าชาวเนี่ยเลยอังเกย์ดีลมยามเองสุมาหรอวิ่งจงจีจามยามเองสุระโปรจูซาวมาได้ที่เบี้ยผู้รู้ราบอช่างอ่ะดีลมามีหน้าเสียงสุระอังเกย์หลับเพื่อตรวจสอบเพื่อตรวจสอบที่ปั๊มเลยปีรอนกงมูนาพี่ท่าลารีเนี่ยเลยมาทำหน้าสาวแกล้งนี่ลามยามเลยตะคุเวจิกูทัวร์อังเกย์ยี่เรศนิยมเนี่ยเกตียามใจบุบเบี้ยเพี้ยมาสุระเพี้ยยาดีเลยพี่รอนรวยเลยอาเตียนเศนิยมคุยขันยาหรอลูเตเนี่ยทัศกาพี่ยาวิทัศกงยาเนี่ยดีโลนะคะเพียงกูอยากมาเมียพลาจงอยากอุ้มเลยไม่ตีเดียวพี่เชียร์พี่อังเกอชี้เรื่องวินัยแบบมาเรียดจามิชาลอทำไมพี่ไหนน้องสีเปล่าๆเนี่ยจะฆ่าเลยพ่อมาพี่ชาไหนเดียกิซาเปียบีโบนี่เลยเราจะรอทารายตายยาดูเส้นเดียวเนี่ยเองเปล่าชาไหนอันนี้ดูเนี่ยชาโอไม่เสียบีเลยตุ้งนำเมียกูตาอ้าวเนี่ยลุยงาอันนี้กูตาอ้าววิงาตั้งทุกชื่อเมียบอกกูมันเลยก็เปลี่ยนอะไรเปลี่ยนไปมาหมดแต่ละหลับเลยตัวใจยาอ้างเนี่ยช้าเส้นซาจีเลยมันเลยก็เปลี่ยนอะไรเปลี่ยนไปผู้สุรกะมันเลยมาแต่แกรู้ท่านจะมาบีชูมียาวยาวสุ่ยเป็นเนี่ยลมเลยบ่ชกงมาบ่ต้องวาริชากูตาว่าอังกฤษเนี่ยยินดีพิทาบ้าฉันทำแม่มามันเลยมาเสียยาวเลยตัวปียาแต่ละบ่เมื่อนั้นเองเอเดชิมาลูจีเดียวกันแต่เราเปลี่ยนเราเงี้ยสูบแค่ไหนเลยตายาเงี้ยเปล่าน้องเวนชูอังเปลี่ยนบุษกะเหล่านี้ช้าเส้นซานี่เราอังเกย์ยี่อ่ะเต้นลงมาเลยซาเจ้ากูทุบยาไหลเลยดูข่าวละซาเจ้าเทมาตะเต้นเนี่ยเกย์ชิมากระงาตาซาเจ้าเทมาตะเต้นสูรอมาลูเล่อังเกย์ดีลูบ้าช้าตาเราซาเจ้ามาท้องสันนี่อับเอาหนามชี้เชียร์แรงวิสูรอเวชิบะกะยันได้ทั้งหมดตาเล่เส้นอาชีโลบ้าชาวไม่ยงจีลมเข้าป่าบูจะปีแรกขาเลยงาตังเลยจ้าเต็นเนี่ยดูไว้ปีอามาบ้าตาหน้าเลยมุชีปีตาบ้าต้องวอริชาต้องวอริสุดเลยอังเกอกูไปต้องนงจีมงที่ลาเลยตะขาลาต้องวอริตะขาลาฉันทำมาดินเราไม่บูรุพี่ตาตาชีลามตีป่าบูดินเราไม่ยีเล่เนี่ยต้องนี่รอเลยชาวไม่ยงจีลมเข้าป่าบูเดี๋ยละเข้าปลาอังเกอวีรามอยู่อาเตียวสกัดลงในซีบูเนมีช่างอะไรรวยตะกุมยงจีแต่ป่าวดีซาเจ้าสีแกมิวจ้าเลยไม่จ้าบูเจสุเดนกูตาช่างหุ่ยมันรัวบ่าว
ပြောတော့ပြောစရာကြီးကိုကိုရဲ့အန်ဒီရဲ့ကိုမမြင်တတ်တော့လှုပ်ရင်လှုပ်ရင်အစ်မပြေးတဲ့ခြားကပျော်နေတယ်တယ်ဒီရှိစင်ကအချွေရန်အတင်းပင်းနဲ့ပျော်ခဲ့ဘူးတဲ့အပျော်ကလေးတွေရုတ်တရက်ပြန့်ပေါ်လာတယ်ရှာရဲ့ရုပ်ရှင်အုပ်စုကြီးကနည်းနည်းနော်နော်မှမဟုတ်ပဲကိုကိုရဲ့ကြည့်မန္တလေးတက်ပြီးကားရိုက်တာလူပေါင်း60ကျော်ပါတဲ့အုပ်စုကြီးနဲ့လေဒီလောက်အင်အားများမင်းရဲ့လို့အစကရှာမတွက်မိခဲ့ဘူးသိလည်းမသိဘူးရုပ်ရှင်ရိုက်တယ်ဆိုတာလူရင်အားသုံးရတယ်လို့တော့အချမ်းဖြစ်နားလေပါတယ်ဒါပေမဲ့အခုတော့ပူရင်အားတွေအဆမတန်ပြားလာတယ်မင်းသားမင်းသမီးစပ်ဖို့စက်ရင်လူချမ်းကစနောက်ဆုံးကားဒရိုက်ဘာတွေအဖော်တွေနဲ့တပည့်တွေနဲ့အချွေရန်အထင်းရတွေနဲ့အ ਨੇ ဆုံးတယောက်တော့လူဖို့ခေါ်လာတဲ့လူကြီးပဲကိုကိုရှားနောက်မှာလဲပါတာပေါ့ဒါပေမဲ့အလကားခေါ်လာတဲ့လူဖို့တွေမဟုတ်ဘူးအလုံးလုံးပဲလူတွေပါထမင်းချက်ဖွဲ့လေးမမနဲ့ရှာပွေစုစည်းလာတဲ့ထမင်းချက်ဖွဲ့ပေါ့ရုပ်ရှင်ဖွဲ့သားတွေရဲ့စားရေးတောက်ရေးအတွက်ပရိုဂျူဆာကန်ထရိုက်လုပ်ပြီးစီစဉ်လာခဲ့ကြတာဖွဲ့သားတွေကိုအခကျင်းကိုမပေးရဘူးအချက်ပြုတ်ဝါသနာပါကြလို့မမနဲ့ပုံကူရေးရရင်းနေလို့မန္တလေးခီးစင်နဲ့အလဲပဲရောက်ဘူးတဲ့ရှင်းအောင်လို့ရုပ်ရှင်ဖွဲ့နဲ့လိုက်လာကြတာအဲဒီလိုစေတနာဝန်ထမ်းထမင်းလိုက်ချက်ကျွေးမဲ့ဖွဲ့သားတွေကိုရှာကစားစည်းလမ်းစိတ်ခံပြီးခေါ်ခဲ့ရုံပါပဲအဖွဲလုံးမန္တလေးတက်ကြတော့ခီးစင်မြို့မြို့နဲ့ပေါ့ကိုရဲ့ဒါလိုက်တာကြီးရဲ့မင်းသမီးဆက်ဆက်မော်နဲ့ကိုထွေးတို့ဆောင်တွဲရဲကလင်းရင်ပြန်နဲ့မင်းသားနေလွင်နဲ့အဖွဲကမိရထားထက်တန်းတွဲနဲ့အချို့ကအငားချစ်ကားနဲ့အချို့ကအငားတွဲချစ်ကားနဲ့အချို့ကကြုံရခီးတဲ့တင်ကားနဲ့ရှားနဲ့မမနဲ့ဦးစီးနဲ့ထမင်းချက်အဖွဲကရှားရဲ့မဟာလင်းရူပါနဲ့ပေါ့ကိုကိုရန်ကုန်မန္တလေးခီးဝေကိုအင်္ဂလိပ်တရားမမောင်းသင့်ဘူးလို့မမ္မီကကန့်ကွက်သေးတယ်။ဖွဲ့သားတွေထဲမှာမောင်းတတ်တဲ့သူတွေပါပါတယ်မမ္မီ။တလက်စီမောင်းသွားမှာပါလို့မမ္မီစိတ်ကျဉ်တဲ့အောင်ချော့ခဲ့တာကိုကားပေါ်ရောက်တော့ရေးရသေးတယ်ကိုကိုရဲ့။ဟုတ်တယ်လေ။ကားပေါ်မှာယောက်ျားဆိုတော့ဆက်ချောင်းနေရကောင်းလေးမြောက်ပဲပါလာ ਉ ။ထမင်းချက်ဖွဲ့ပါဆိုမှမိန်းမတွေပဲများမှာပေါ့။ဒီကောင်းလေးမြောက်တာအမစီဝဲပါပဲလက်တူလက်တောင်ခိုင်းရအောင်ခေါ်လာခဲ့ပြီလို့အဖွဲသားအင်အားပူရှန်စားနဲ့မန္တလေးကိုတက်လာပြီပျော်ရွှင်စွာကားရိုက်ကြနေတည်းလို့ဆက်လန်ဆုံးမထင်းသလားကိုကိုမဆုံးဘူးကိုကိုရဲ့အဲ့ဒီတော့မှဆက်လန်စားတာရုပ်စားရောက်စားကတော့ထုံးစားအတိုင်းအော်တိုရုပ်ရှင်ထွက်ရိုက်လိုက်ရှားလိုဖွဲကအုပ်စုကြီးကိုမနက်ကော်ဖီနဲ့မှုန့်ကျွေးလိုက်မနက်ထမင်းကျွေးလိုက်နေ့လယ်လက်ဖက်ရည်ပွဲတဲခင်းလိုက်ညနေထမင်းကျွေးလိုက်ညာဘက်ဖြိုရီစီစဉ်လိုက်ဒီထဲမှာကိုညာကြိုက်သူစီကရမီကိုတရဆက်ထွက်အောင်ပစံနဲ့မပြတ်ဖွာတတ်သူလက်ဖက်တောင့်တတ်သူတွေကလည်းပါပြန်တော့ကိုစေးလက်ဖက်ပါမပြတ်စီရပါဘူးနေတွက်သူအငါကားစေးတို့ရှင်းရအဖွဲသားတွေလိုအပ်သမျှဖြည့်ဆွဲရနေတကယ်ကိုငွေကိုရေလိုသုံးနေရတာဒါပေမဲ့ဒါဟာထုံးစံဆိုပါတော့ကိုကိုရုပ်ရှင်လုပ်ငန်းထုံးစံတွေပေါ့အဲထုံးစံမဟုတ်တာတခုပဲရှိတယ်။ကားရိုက်တဲ့နေရာမှာပဲ။ကားရိုက်တဲ့နေရာမှာကြာ။ရှာရဲ့ရွှေတရိုက်တာအန်ကန်ဂျန်တမန်ရေးသွေးတွေ။ဘာမှပေါ်လာတော့လားကို။ရိုက်ခွင်းပေါ်မှာသဘောထားကွဲလဲဆရာလေးတွေဖြစ်ဖြစ်လာတယ်။တပ်ပုံဆရာအနေနဲ့အကယ်ဒမီရပြီ။ထိုင်တာတက်လို့ရင်အောင်မြင်သွားကြတဲ့လူတော်လူကျော်ကြီးတွေ။မြမရုပ်ရှင်လောကမှာသာမက။ကမရုပ်ရှင်လောကမှာပါအထင်ကြီးမှုခုလိုအကယ်ဒမီကင်မရာမန်ဦးဝေလီတရားဒါရိုက်တာဖြစ်လက်ဆွမ်းပြတော့မယ်ဆိုတာကိုရှာတနည်းတစားသဘောတူခဲ့တာပါကိုကိုခုတော့ရိုက်ကွင်းပေါ်မှာကတောင်းကနေဦးနင်းခွန့်နေဖြစ်နေတဲ့ဦးဝေလီကိုကြည့်ပြီးအားမလို့အားမရစိတ်တိုင်းမကြဖြစ်နေရတယ်ရှာတယောက်တည်းမဟုတ်ပါဘူးရွှေဒါရိုက်တာဆိုပြီးရှာစီပင့်လာတဲ့ကိုထွေးကအစမင်းသမီးဆက်ဆက်မော်ရောစဉ်ညွန်ရေးဆရာတစ်ကိုလူအောင်ရောထရိုက်တာနဲ့ရိုက်ခွင်းပေါ်မှာခွဲလဲလာကြတယ်။ကြာတော့ကြည့်မကောင်းတော့ဘူးကိုကိုရဲ့။ထရိုက်တာကတစ်ဖက်။ရှားရင်ကိုထွေးနဲ့ကီတီရင်ကိုလူအောင်ရင်ကတစ်ဖက်။ရိုက်ခွင်းထဲမှာမကြခနာဆိုသလိုစကားစစ်ထိုးကြငင်းကြခုံကြဖြစ်လာတယ်။စညုံဖိုင်တွဲကြီးရှေ့ချပြီးအချောက်ကံပြောကြဆိုကြတာပဲ။ဦးဝေလီကိုယ်တိုင်ကလည်းသူ့ဘကသူ့ဘသူစိတ်မချတာလေးမယုံကြည်ရဲတာလေးမခိုင်လုံတာလေးမတိချတာလေးရှိနေတော့ပေခါမှရှာတော့စီစီပန်ပန်ဆုတ်ဆုတ်ကန်ကန်ဩဇာမတုံးနိုင်ဘူးပေါ့အဲ့ဒီတော့ထီကောင်းလိုက်ပုံများပြောင်းပြောချင်တော့ပါဘူးကိုကိုရဲ့တချို့ခန်းဒီမှာကိုထွေးကထားလိုက်တာဝင်လှုပ်လိုက်တချို့အကွက်ဒီမှာက
ิดีก็ทลายดาวเวนเล่าละแต่ช่วยใหญ่ฉัดเดมาก็รู้เอาละทลายดาวเวนเล่าละแต่ช่วยใหญ่กว่ามาชาขาทลายดาวเวนเล่าไรเนี่ยทลายดาวเล่าต่างกันซะเนี่ยจะตะลุเวกูกูเย่ยี่สิไอมามีดีเลยยายใหญ่ควรคุ้มมาบอกกูกูทลายดาวอังเกจีเลยชาโรลูไตเนี่ยเงี้ยคงเองโมเลนลูนีบายใหญ่ปาลี่ยอမိုးလင်းကန်ဒီမှာမင်းသမီးခံပြီးပြီဆိုလို့ကီတီကိုတဲခွရထွန်းလာဟိုတယ်ကိုပြန်ပို့ပေးလိုက်တယ်။အဲ့ဒီညကကီတီလည်းအတော်ပင်ပန်းရှာတယ်လीသူ့ခံပြီးပြီဆိုတော့တင်းထားတဲ့စိတ်ကိုရှော့ချလိုက်တာပြစ်ပုံကျသွားတော့မတတ်ပါဘူး။အဲမင်းသမီးပြန်ပို့တဲ့ကထွက်လို့ကားနောက်မီးရောင်လေးတော့မကွယ်သေးဘူး။ဦးဝေလေးကသူ့နှဖို့သူ့ပုတ်တော့တာပဲ။သူဘာသာသူခဏလောက်မျက်နှာပြက်ပြက်နဲ့ငိုင်းနေပြီးမှရှားစီရောက်လာတယ်။လေချိုလေအင်းလေးနဲ့အရေးကြီးတဲ့တကယ်ကြံ့သွားတယ်ရှား။မင်းသမီးပြန်ခေါ်ရအောင်။ရှားရင်ထဲမှာတိတ်ခင်နဲ့ပူပြီးပြူးပြူးပြက်ပြက်ဖြစ်တော့တာပေါ့။ရှားထက်သတိကောင်းပြီးချိန်မြန်လက်မြန်ရှိတဲ့မမနွေကကိုလူအောင်ကိုလက်တို့ပြီးရှိတဲ့ကားနဲ့မင်းသမီးနောက်လိုက်ရော။ဟုတ်တယ်ကိုကိုမလိုက်လို့မရဘူး။ကြံ့ပါတယ်ဆိုတဲ့တကယ်ကိုအခုဆက်ရရင်ရမရနိုင်ရင်မျောပြီပြီးရောအဲ့ဒီကကအရေးကြီးတဲ့ကန်းဟက်တဲ့မပါလို့မဖြစ်ဘူးတဲ့တေးရောအဲ့ဒီညကမန္တလေးညရဲ့နောက်ဆုံးရိုက်ရနောက်ဆုံးရှူတင်နောက်နေဆိုစခန်းသိမ့်ပြီးရန်ကုန်ပြန်ကြပြီမင်းသမီးပြန်လာကိုရင်တမမနဲ့စောင့်ကြရတယ်ဖုန်တထောင်းကြမှာဖုန်တထောင်းထောင်းကြမှာအရှိန်ပြင်းပြင်းနဲ့မောင်းလာတဲ့ကားကိုမြင်ရတော့ရင်နဲ့တဝက်အေးသွားသလိုပဲမင်းသမီးပါလာတော့ဒါပြင်းမောင်းလာတာပေါ့လေဒါပေမဲ့ထင်းသလိုမဟုတ်ဘူးကိုကိုကြီးမင်းသမီးမပါလာတော့ဘူးမမီတော့ဘူးတဲ့မမီတော့ဘူးပြုံးဟိုရောက်တော့မင်းသမီးကသပင်းလေးဖြုတ်မိတ်ကက်တွေတောင်ဖြတ်ပြီးနေပြီဝက်စားလဲပြီးတော့အဲ့ရထဲတောင်ဝင်တော့မယ်တဲ့ကဲပဲနဲ့လောက်ကြမလဲကိုလူအောင်ကစိတ်ရှုပ်ရှုပ်နဲ့အော်ဟစ်ပြီးပူညာပူညာလှုပ်နေတယ်ဟုတ်တယ်ပဲနဲ့လောက်ကြမလဲလို့စိတ်ထဲကခဲရခဲစဖြေရှာနေတယ်။ရန်ကုန်ရောက်မှတစ်ခါပြန်ရိုက်ဖို့တော့အတော်မလွယ်တာပဲကိုကို။အခုကွင်းရဲ့ပုံစံမျိုးနဲ့ထပ်တူပြန်လုံနိုင်တဲ့ထား။ဒီခန်းမှာပါတဲ့လူတွေအားလုံးပြန်စုဖို့ကရန်ကုန်ရောက်ရင်တိတ်ခတ်သွားပြီ။ဒီလူတွေအားလုံးတပြိုင်နက်ဆုံးပြီးအမေရကိုဘလောက်ကြကြဆောင်းရမှာလဲ။တယောက်အရင်တယောက်ကမှအားဘယ်နှခါပြန်ချင်းရအောင်မယ်မသိ။အဲ့ဒီနေရာတော့တစ်ဖွဲ့လုံးလို့လို့ရင်နဲ့မရှင်းမလင်းနဲ့ဒါရိုက်တာကြီးကိုတော့ပွားနေကြရတယ်။နောက်ဆုံးတော့မတက်နိုင်ဘူးလေ။ရန်ကုန်ရောက်မှပဲချမ်းဖန်ရိုက်ကြရတော့မှာပေါ့လို့စိတ်ကိုလျှော့လိုက်ရတော့တယ်။ဒီတော့အချင်းနေမစိုးပေမဲ့အလားတူဖြစ်မျိုးကကြုံခဲ့ဘူးပေါ့များပြီကိုကိုကိုရဲ့ပြောရအောင်မေပြင်းဦးလင်းတော့ကလည်းဒီလိုပဲ။မန္တလေးကနေပြင်းဦးလင်းကန်တော်ကြီးပန်းချံကိုကားရိုက်တက်ကြသေးတယ်။အဲ့ဒီမှာရိုက်ရမှာကမင်းသားမင်းသမီးဆောင်တဲ့ Love Sin တခန်းထိုင်တင်တခန်းချစ်ရေးဆိုခန်းကတခန်းဒီသုံးခန်းနဲ့ပဲဒါကိုပြီးအောင်မရိုက်နိုင်ဘူးကိုကိုကြိုတင်ပြင်ဆင်စီစဉ်မှုတွေမရှိတော့အကွက်တွေလင်းလွင့်ပြီအကွက်တွေကျန်နေခိစားမရှိဘူးလေရန်ကုန်ကျမှာဆက်ရိုက်တာပေါ့ဒါရိုက်တာကတော့ပေါ့ပေါ့လေးပဲဒါပေမဲ့ပရိုဂျူဆာရင်ထဲမှာထူပူနေတယ်ရန်ကုန်မှာဒီလိုပန်းချံမျိုးမှမရှိတာပဲအန်ကယ်ရဲ့ဟောလီဝုဒ်ဆိုရင်တော့မီလီယံနာပရိုဂျူဆာတွေကစက်တင်တစ်ခုအော်ရာလုပ်နိုင်ုံပေါ့ဒီတော့ဒါရိုက်တာကြီးကအပတရားကြီးတယ်မြမနေမြမဟန်ကပုံလဲပါတယ်ရှာရဲ့တုံးပါတယ်ချစ်ပါတယ်ညာရိုက်တာပေါ့ဘလို့ညာရိုက်မှလဲအန်ကရဲ့ပြင်ဦးလေပန်းချံလိုဟာမျိုးရန်ကုန်မှာရှိပါတယ်ရှာရဲ့ကော့ကလပ်တို့ A1 ရုပ်ရှင်ချံတို့ရှာပူပြီးကောင်းချောက်သွားတယ် A1 ချံတော့မသိဘူးကော့ကလပ်ကတော့ရှာလေမလေးရှားခောက်ဆွဲသွားရှားနေကြပဲမတူပါဘူးပြင်ဦးလေပန်းချံမြင်ခွင်နဲ့ဘာမှမဆိုင်ဘူးဒီလောက်တောင်ညံ့ရကောင်းလားလို့စိတ်ထဲမှာထောင်းနဲ့ဒေါသထွက်သွားပေမယ်အတန်နိုင်ဆုံးရှော့ချလိုက်ပါလေအချိန်နဲ့လွန်ခဲ့ပြီမဟုတ်လားကိုကိုပြီးတော့မိမငယ်နဲ့ယောက်ျားကြီးကြီးရန်ဖြစ်ရတာဘလို့မှချက်တည်းမရှိပါဘူးလူတယောက်ဟာအကောင်ကြီးပြီးအချိန်မစည်းတော့ဘူးဆိုရင်အဲ့ဒီအချိန်မစည်းတဲ့အတ္တဘောကြီးကိုဒီမှာပြုံလက်တွဲနေတဲ့လူတွေကောဘာထုမှမို့လဲတက်နိုင်လက်တွဲဖြုတ်ဥပိ္ပခာပြုရှားမှလုံလက်စာတန်းလန်းနဲ့ဆုပ်လဲဆူးစားလဲဆူးစားလဲဆူးမို့ဆုပ်လဲမဆုပ်စားလဲမစားမြင်အောင်
แล้วพ่อบอกข้าพ่อว่ากันเลยเตียงเนาะเตียงท่ายาออกมาบอกกูกูมีการพักเกต้าต้องมีปีตาตาใส่กูโชคให้ยาเลยจะไรตาสุดเลยอุ้ยลีมากระตังกันเนี่ยมาเล่นมาเว็บพัฒนาเรียร์หรอပြောရရင်တထောင်တညာမဆုံးနိုင်ပါဘူးကိုကိုရေတခုပြောရအောင်မေရှာတော့နဲ့တစ်ချိန်နဲ့မန္တလေးတက်လာဖို့တရုတ်ဆောင်တောင်ကိုဦးဝေလီကနောက်ကလိုက်လာဖို့မှားခဲ့တယ်အဲ့ဒီတရုတ်ဆောင်ခမားမှားခဲ့တဲ့ရံမှာရန်ကုန်ကအလုပ်တွေဖြစ်ထားခဲ့ပြီအဖော်တယောက်နဲ့အမိလိုက်လာရှာပါတယ်ရှာတော့ဖွဲ့သားများစုစတဲချကြလာကဘုန်းကြီးကျောင်းဆိုတော့သူလည်းဘုန်းကြီးကျောင်းမှာပဲအတူတူလာတဲ့တယ်အဲ့ဒီတရုတ်ဆောင်ရင်လေကျောင်းတွေကဖုန်ကြီးကြောင့်ပါပဲစားလိုက်အိတ်လိုက်နဲ့ဖုန်ကြီးလို့ရမလို့ဖြစ်လာရောရှာတော့ရုပ်ရှင်ရိုက်ထွက်တိုင်းသူ့အမေဖုန်ကြီးကြောင့်မှနေစင်နဲ့အမြတက်ရောက်တဲ့ခြံရင်ရရှာတယ်ကြာတော့ရှာကပဲတတိပေးလိုက်ရတယ်အန်ကဖုန်ကြီးကြောင့်မှစတိုင်ပန်လောက်ထားတဲ့ပုံကိုဘလို့သုံးမလို့လဲဟောဟောညီညီလားသူ့ခံရန်ကုန်ရောက်မှရိုက်မယ်လीပြန်လွတ်လိုက်တော့ရှာပြန်လွတ်လိုက်ကောင်းပေါ်လို့ပဲငေါ့တော်တော်ပြောပြီးတဲ့ထွက်လာရတော့တယ်ညီညီနဲ့သူ့အဖော်အတွက်ရန်ကုန်မနက်လေးအသွားပြန်ထက်တန်ရထားခါနဲ့စားစည်းတွေဒီမှာတောင်းဝင်မရှိပဲကြွေးထားရတဲ့စရိတ်တွေအလဟတာလေးလွင့်ကုန်ပြီပေါ့လုပ်ငန်းတစ်ခုလုပ်နေတာဟာစတူဒီတာကျွေးနေတာမဟုတ်ပဲအတိတ်ပဲမရှိတယောယောလုပ်နေလို့ဘယ်ဖြစ်မလဲအဲ့ဒါလုံငွေချေဟောတိကံအချိန်ဟောတိကံလို့အားဟောတိကံများစွာနဲ့ရန်ကုန်ပြန်ဆင်းခဲ့ကြရတယ်ကိုကိုမန္တလေးပြည်ဦးလယ်မှာပြည်ရရမယ့်အခန်းတွေလက်စတန်းလည်းရှိပေမဲ့မင်းသားမင်းမီပြေးထားတဲ့ရက်ချင်းကကုန်နေပြီအပြန်လို့မဖြစ်ပြီတော့ဘူးငကိုကြီးမှန်တွက်ဆထားတဲ့ဇာတ်နဲ့ကန့်အောင်မရိုက်နိုင်တဲ့ဒရိုက်တာကြီးကိုလည်းဘလို့ဆွေးနေရမှန်းတော့မတွေ့တတ်တော့ပါဘူးကိုကိုရင်ပြန်ရတော့မင်းဆိုတော့မှဒီထက်မကခေါင်းရှုပ်ရအောင်မဲ့ရင်ဆိုင်ရအောင်မဲ့ပြဿနာတွေဝင်လာပြန်နေကိုထွေးပြောဘူးတော့အထက်မြန်မာပြီးရှုပ်အတွက်လည်းမရောက်ခဲ့ရပါကလားဒရိုက်တာကြီးပြောဘူးတော့အထက်မြန်မာပြည်ရှိုးအတွက်ဆင်ရန်လာပေးမဲ့သူ့မိတ်ဆွေချမ်းတမန်းတွေလည်းတကောင်တမီးမှပေါ်မလာပါလားရှေ့ဆက်နိုင်မှုတစ်ခုခုလုပ်ရတော့မယ်ဆိုတဲ့အတွေးအဆအရင်ရှက်ရန်ကုန်ပြန်ဆင်းခဲ့ကြတယ်နားဆင်ပြီးခဲ့တဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ရှင်နောက်လာမယ့်အပိုင်းဆက်များကိုလည်းစောင့်မျှော်နားဆင်ပေးကြပါဦးနော်